အားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါရာဒီဥဒုကတော့ကျွန်တော်တို့ရှိမှအပြောင်းအလဲရတော်တော်ဖြစ်သွာ न न းပြီအာရာဒီဥဒုအပြောင်းအလဲတော်တော်ဖြစ်သွားတဲ့ဆိုကျွန်တော်တို့ရှိမှအခုကအပောင်းက3.8ဆယ်စီယပ်ပေါ်နော်ဆယ်စီယပ်ပေါ့အဲ့လောက်ပဲရှိတော့တယ်ကျွန်တော်အိမ်ထဲမှာကတော့28 အာ23လောက်ရှိတယ်အပေါင်းอ่ะလीကျွန်တော်အိမ်ထဲမှာအပေါင်းอ่ะ23လောက်ရှိတယ်အပြင်မှာကတော့3.8ပဲရှိတယ်တော်တော်အေးလာတယ်အေးလာတော့အပြင်မှာကျွန်တော်တို့ကဟိုကြယူမဆိုင်ဘူးပေါ့ခေါင်းဆောင်မလေးမဆောင်အနှွေးတဲ့ဒီမဝတ်တဲ့အခါကြာတော့နာစီချောင်းစိုးသလိုဖြစ်တာပေါ့ဒီဈာထဲမှာဆလိတ်ကလည်းတစိပ်ပြောင်းတောက်လိုက်တော့ချောင်းစိုးသလိုဖြစ်တော့အဲ့မှာကြိုးကြောင်နေဖြစ်ကုန်တာပေါ့မနေ့ရဆိုလို့ရှိရင် စကားပြောတော့အတန်မာနာသလိုဖြစ်နေတယ်ဒီနေ့လည်းအဲစကားပြောတော့အတန်နာသလိုဖြစ်နေတယ်ຖ້າပါတော့တခါတခါကျတော့ဟိုအကုံလုံးပေါ့နော်ကျွန်တော်တို့ဗမာပြည်မှာကလူတိုင်းပြဿနာတွေတက်နေတယ်ဆိုတဲ့ကိစ္စကိုကျွန်တော်ကပြောနေတယ်လူတိုင်းပြဿနာတက်နေတယ်ဆိုတာလူတချို့ကထင်ကြတာပေါ့ရိုဟင်ဂျာတွေမှပြဿနာတက်နေတယ် เนาะจนอู้ပြောတဲ့គេစာကိုတည်တီဖြာဖြာနားထောင်မှာဒါရွေးကောက်ပွဲគេစာနဲ့လဲစိုင်တယ်ကျွန်တော်တို့နိုင်ငံအနာဂတ်နဲ့လဲစိုင်တယ်အာဗမာပြည်မနေတဲ့လူတွေအားလုံးနဲ့လဲစိုင်တဲ့គេစာမလို့ဒါကျွန်တော်ဖြောပြတာခင်ဗျားတို့ကအခုပြောနေကြတဲ့အစ္စလာမ်ဘာသာဝင်တွေอ่ะအနှိမ်ခံရတဲ့မှတ်ပုံတင်គេစာပြဿနာတက်တယ်အဲ့ဒါမျိုးတွေပေါ့ဒီလိုပဲဗျဟိုရှမ်းပြည်မြောက်ပိုင်းခင်ဗျားတို့တွေပြောနေကြတဲ့ မုံဝင်ဗမာတို့မုံဝင်တရုတ်တို स स ့ဒါဒီမှာလည်းပြဿနာတွေရရှိနေတာပဲကျွန်တော်เนเนပပတီးခေါက်တလောက်ပြောပြရရနေဇက်ကြီးဗျာเนาะဒီဗမာပြည်ဟာတခြားနိုင်ငံတွေနဲ့နေဇက်ချင်းဆက်ဆက်နေတဲ့အခါကြာတော့ဟိုးရှေ့ပွေတနီတွေကဗမာပြည်မှာဝင်ပြီးတော့နေထိုင်ကြတဲ့တရုတ်လူမျိုးတွေလည်းရှိတာပဲ ဟိုး shape with the 니တွေကဗမာပြည်ထဲမှာဝင်ပြီးတော့နေထိုင်ကြတဲ့တရုတ်တွေလည်းရှိတာပဲဒါမှမဟုတ်ရင်လဲတရုတ်ဖြူတရုတ် ਨੀ ပေါ့ဥပမာမော်စီတုံတရုတ် ਨੀ တွေဟိုဘယ်လိုပြောမလဲဟိုတရုတ်ပြည်ကိုဟို community ကသိတဲ့အချိန်မှာတရုတ်ဖြူလို့ပြောတဲ့ကုမင်တန်တွေပေါ့ဥပမာထိုင်ဝမ်ကိုထွက်မသွားဘဲနဲ့ဗမာပြည်ထဲမှာနေခဲ့တဲ့သူတွေလည်းရှိတာပဲဒီကြားထဲမှာမှရေကြီးရမြက်ညူရကိုကြောင်းရွှေလာတဲ့တရုတ်နိုင်ငံသားတွေလည်းရှိတာပဲဗမာပြည်ထဲမှာ ကျွန်တော်တို့ကစဉ်းစားမယ်ဆိုလို့ရှိရင်မြျက်မြတ်တတာစဉ်းစားဖို့လိုတယ်။ကျွန်တော်အခုပြောနေတာကဟိုပြီမာကြီးကလာတဲ့ခိုးဝေတယုတ်တယ်မဟုတ်ဘူး။ဗမာပြည်ထဲမှနေတဲ့တကယ်ကိုရိုးရိုးတတာနဲ့လောက်ကင်ဆာတော့နေတဲ့တယုတ်တည်းရှိတယ်။ဥပမာကျွန်တော်တို့ပသိမ်မှာဆိုငမုတ်လုပ်တဲ့လုပ်ငန်းတို့နော်ဟိုဒော့စိန်စိန်တို့ဆိုလို့ရှိရင်စိန်စိန်မုတ်တိုက်ဆိုလို့ရှိရင်မုတ်လုပ်တဲ့မုတ်လုပ်ရောင်းစားတဲ့လုပ်ငန်းတို့ ပြန်စံစဘာလုတ်တဲ့လုပ်ငန်းတို့အပြင်တော့ဗျာတယုတ်တွေဆိုတော့ဟိုအကျော်အလော်တွေရောင်းကြတယ်အကျော်အကျော်အကျော်အလော်နဲ့အတူတူဘာတွေပါလာလဲဆိုတော့ဒီတောက်တာစားတာတွေရာလဲပါလာကြတာပေါ့ကျင်းတိတာကတယုတ်တွေအဲ့ရောင်းတာပြဿနာမဟုတ်ဘူးလိုင်းစင်ချပေးထားတဲ့ဗမာတွေလက်စားတာပြဿနာကျွန်တော်ခင်ဗျားတို့ကိုထပ်ပြောမယ်เนาะတယုတ်တွေအဲ့ရောင်းတာ အပေါင်းဆိုင်ဖွဲ့နာကအဲ့ဒါပြဿနာမဟုတ်ဘူးဗမာအစိုးရအဆက်ဆက်ကလက်စားတဲ့ကိစ္စကပြဿနာဗမာအစိုးရအဆက်ဆက်ကအကျင့်ပြည့်တဲ့ကိစ္စကပြဿနာဒီတော့တရုတ်လူမျိုးတွေရာလေဥပမာဒီတရုတ်ဗမာအရေးခင်းတွေဖြစ်ခဲ့ဘူးလေ1900ဒီဥနေဝင်းအစိုးရအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတကယ်တကယ်တရုတ်တွေသိပါတယ် နာရို့ကိုဖြစ်ပြီဆိုလို့ရှိလို့ရှိရနော်မင်းတို့တရုတ်ကွန်မြူနစ်မော်စီတုံးလည်းမကယ်နိုင်ဘူးရှိချင်းပြန်လည်းမကယ်နိုင်ဘူးဗမာပြည်ပါကဗမာလူမျိုးကအများစုနေတာလေဗျာဗမာနိုင်ငံသားကအများစုနေတာလေဗျာကုလသမဂအတိအမှတ်ပြုထားတဲ့နိုင်ငံတစ်ခုမှာတရုတ်ကခမင်းကျွန်တော်တို့ဒီဗမာပြည်ထဲမှာတရုတ်ဗမာအယေကင်ဖြစ်နေရင်လေ မတူရမှလာပြီးတော့တရုတ်ကသူစစ်တပ်ကြီးလှုပ်ပြီးကူညီလို့ရတဲ့ကိစ္စမဟုတ်ဘူးတရုတ်လည်းဘာပြောရလဲကုလသမဂ္ဂမှာဗမာပြည်မှာတော့တရုတ်တွေကိုတတ်နေပါပြီကဲပါအောင်ပြပါအောင်သူထလုတ်လို့ရတဲ့ဟာဗမာပြည်ကိုပေးနေတဲ့အထောက်ပံ့နေဟိုဗမာပြည်နဲ့စစ်ပွားကုန်သွယ်မှုတွေကိုဖြစည်းတာလေဒါတော့ပဲလှုပ်လို့ရတာပါဒါဟုတ်ဗမာနိုင်ငံသားတွေတည်တည်ချာချာသိအောင်ပြောတာအဲ့တော့နောက်ဆုံးကြတော့တရုတ်တွေကစစ်ပွားရိတ်သမားတွေလေအဲ့တော့ အမှားအာနာရှင်အဆက်ဆက် ਨੇ သူတို့သိအောင်ပေါင်းอ่ะဒါပေမဲ့တရုတ်တိုင်းလဲဟိုစစ်တပ်နဲ့ပေါင်းနေတာမှမဟုတ်တာ88ရေတော်ပုံမှာလဲတရုတ်တွေပါခဲ့တာပဲလူထွက်တဲ့လူရှိတယ်ဟိုလူကလူလုံးထွက်ပြတဲ့1988ရေတော်ပုံမှာလူလုံးထွက်ပြတဲ့သူရှိတယ်လူလုံးထွက်မပြဘဲနဲ့နောက်ကနေပြီးတော့ငွေရင်းချင်းကြီးကူညီတဲ့သူရှိတယ်ဟိုလူတွေအကုန်လုံးက ငင်းကြအောင်ဆိုလို့ရှိရင်ငင်းကြအောင်ကမွ슬င်တွေဘက်ကပဲဗတ်လိုက်တယ်ရိုဟင်ဂျာတွေဘက်ကပဲဗတ်လိုက်တယ်တိုင်းရင်းသားတွေဘက်ကပဲဗတ်လိုက်တယ်ဒီကောင်ကဗမာနိုင်ငံသားတရုတ်တွေအចောင်းကြရင်မပြောတော့ဘူးနောက်ဆုံးတော့ကိုပြောမပြဗမာပြည်မှာရှိနေတဲ့နိုင်ငံရေးသမားတော်တော်များများကဟိုတရုတ်အចောင်းဆိုရင်မပြောကြဘူးတရုတ်အចောင်းဆိုလို့ရှိရင်တရုတ်ကိုဘလို့တွဲမြင်လဲဆိုတော့ပြည်မာကြီးอ่ะဟိုဟိုတရုတ်အဆိုးရရနဲ့ပေါ့နော် ឧបមាပြည်ထဲမှာတရားဗမာနိုင်ငံသားမဟုတ်တဲ့တရုတ်တွေ ਨੇ ဒီလိုတွဲမြင်ပြီးတော့ကျွန်တော်တို့တွေကတရုတ်ဆိုလို့ရှိရင်ဇာခားထဲမှာထည့်မပြောတော့တရုတ်ဆိုလို့ရှိရင်ဇာခားထဲမှာထည့်မပြောတော့ဘူးအခုဆိုပိုဆိုးသွားတာပေါ့ဟိုမြဝတီတို့မဲဆောက်တို့မှာဒီအစ်စ်ပြက်တဲ့ကိုယ့်နိုင်ငံသားမဟုတ်တဲ့တရုတ်တွေကလာနေကြတာအိုးအဲ့တော့ဗမာအများစုက ឧបมาณัยកិនថាអមាសួរតយុកចូលនោះវិញអង្គផ្ដឿមៀនខំះរបស់ជន្រនោះណេអឌុឌុនេពីរចោងដកខេទេតយុកក្លីទេលេអមាយីបាបេខំះរបស់ជន្រនោះណេអឌុឌុក្កាះកេទេឧបมาณัยកិនថាតយុកទីលេអមាយីបាបេតេកេរ៉ានច៉រអូតយុកលុမျိုးរីកាទ្រុអជានីម៉ានកូ ဘလို့ပြောမလဲဆိုတော့သူတို့သိတယ်ဘယ်တယုတ်မှာဗမာပြည်ကိုလာပြီးတော့နေတဲ့တယုတ်မှန်တမ냐တယုတ်ပြည်ကိုမပြန်ကျင်တော့သူတို့တယုတ်ပြည်မှာကတော့ဟိုအကူကြတော့မှာပဲဖြွင့်ပေးလိုက်တာသူတို့တယုတ်ပြည်မှာကိုလိုကိုလိုခြင်းတလို့လဲကိုခလေးမွေးလို့မြောက်သူတို့တယုတ်ပြည်မှာလည်းကွန်မြူနီဟိုကွန်မြူနီအဆိုးအိုးစားပေါ့အဆိုးရအောင်ကြောက်နေရတာ ကျွန်တော်ဗမာနိုင်ငံသားတွေဒီဟိုဗမာနိုင်ငံရဲသမားတွေကချုံငုံပြီးပြောရင်တိတိကျကျပြောဖို့လိုတယ်။ငါတို့ဗမာနိုင်ငံသားတရုတ်တွေဗမာပြည်ကိုချစ်တဲ့တရုတ်တွေအများကြီးရှိသေးပါလား။ဟိုဘုံကြောင်းနေဆိုလို့ရှိရင်လဲဥပမာဟိုတရုတ်ကလာတဲ့နိုင်ငံသားတွေဆိုဘုံကြောင်းနေရလက်မခံတာရှင်။ အူမတ်တခုကိုကျွန်တော်ထပ်ပြီးတော့ပြောမယ်ကျွန်တော်တိဒလောက်ပေါ့ဘယ်တရုတ်ကမှာမုံဝင်းဗမာဆိုပြီးတော့နာမည်မခံခြင်းမှုဟိုချင်းတိုင်ရင်သားတွေကလိုဖားတဲ့သူတွေရှိတာပေါ့ဗျာတရုတ်ထဲမှာလည်းဟိုဖားတဲ့ရတဲ့လူတွေရှိတာပေါ့သူတို့မုံဝင်းမှနေတဲ့တရုတ်လူမျိုးတွေကမုံဝင်းဗမာကိုသူတို့မခံချင်ဘူးသူတို့လိုချင်တာကငါတို့မုံဝင်းတရုတ်ပဲမုံဝင်းတရုတ်ပဲဗမာပြည်ကိုချက်တဲ့မုံဝင်းတရုတ် ငါတို့ကမုံဝင်း deity တာမာနေတဲ့တရုတ်တွေမုံဝင်း deity တာမာနေတဲ့တရုတ်တွေဗမာနိုင်ငံသားမုံဝင်း deity တာမာနေတဲ့တရုတ်တွေမင်းတို့ဗမာတွေလာလှုပ်တဲ့မုံဝင်းဗမာဟုတ်ငါတို့လက်မခံကြည်။ဒါပေမဲ့သူတို့မှရွေးချယ်เสียရမှာရှိဘူး။အဲ့တော့ရွေးချယ်เสียရမှာရှိတဲ့အခါမှာဟိုဒီနိုင်ငံမှာအေးအေးဆေးဆေးနေလို့ရဖို့အတွန့် မုံဝင်းပမာဆိုလဲမုံဝင်းပမာလှုပ်လိုက်တော့လှုပ်လိုက်တာပေါ့ဒီတော့ဗာဒီဖြစ်လာမလဲရေရှိအကျိုးဆက်တွေကမကြေနပ်မှုတွေကစလာတော့မှာပဲမုံဝင်းပမာဖြစ်လိုက်လို့လဲသူတို့ကဘာမှပို့ပြီးတော့အခွင့်တူးကန်ရသွားတာမဟုတ်ဘူးမပုတ်ဒီလှုပ်၏တရုတ်တွေလဲဟုတ်လက်ပေးလက်ယူလှုပ်နေရတဲ့အနေထားတွေရှိ ကျနော်တို့အစ္စလမ်ဘာသာဝင်တွေကမှတ်ပုံတင်လို့ရင်လက်ပေးလက်ယူလုပ်ရတယ်ပတ်စံပေးရတယ်ပဲပြောနေကြတာဒီနေ့ခေတ်ဒီနေ့အချိန်ဒီနေ့အခါမှာတယုတ်တွေကိုတိုင်းမှတ်ပုံတင်လို့ရင်လက်ပေးလက်ယူအများကြီးလုပ်ရပါတယ်တယုတ်တွေကိုတိုင်းမှတ်ပုံတင်လို့ရင်လက်ပေးလက်ယူအများကြီးလုပ်ရပါတယ်အများကြီးပေးရပါ အဲ့တော့ဟိုလူတွေအကုန်လုံးကမလို့ဖြစ်ကုန်လဲဆိုတော့ငိမ့်ချမ်းအောင်ကပါလီယာပေါ့ဟာဒီကောင်ကတော်ချာကြရင်ရိုဟင်ဂျာအเจ้าဟုတ်ပြောသွားတယ်။သူကိုယ်တိုင်ကရိုဟင်ဂျာလို့တော်ချာကြရင်ဒီကောင်ကတရုပ်အเจ้าဟုတ်ပြောပြန်ပြီ။ကျွန်တော်ပြောနေတာကဗမာပြည်မှာစစ်အာဏာရှင်ဆနစ်ရှိနေပြက်တနာပေါင်းစုံရှိတယ် ဗမာပြည်မှာဆရာန huh ာရှင်สนิทရှိနေမြင်းရအောင်တို့ကလည်းပြက်ตနာပေါင်းစုံကိုသိတယ်ပြက်ตနာပေါင်းစုံကိုပြော့ပြတယ်ကျွန်တော်တို့ကရိုဟင်ဂျာအရေးတခုတည်းကိုတဆိုင်မမတ်လုံနေလို့မရဘူးကျွန်တော်တို့ကမွတ်ဆလင်အရေးကိုတဆိုင်မမတ်လုံနေလို့မရဘူးကျွန်တော်တို့ကဟိုလက်သိန်းခံရတဲ့လက်သမားတွေအရေးကိုတဆိုင်မမတ်လုံနေလို့မရဘူး ဆန်းစင်ရဂျပွေလိုက်တာပေါဆန်းစင်ရဂျပွေလိုက်တယ်လို့လိုက်နေလို့မရဘူးငါပွေရမှာငစာချလို့မရဘူးငါတို့နိုင်ငံရဲ့အဓိကပြည်ထနာကြီးဟာစစ်အာဏာရှင်စနစ်ဖြစ်နေတယ်ဗဲနိုင်ငံသားမဆိုဟိုနိုင်ငံရေးတည်ငြိမ်ဖို့ကအရေးကြီးဆုံးပဲနိုင်ငံရေးတည်ငြိမ်တဲ့အခါကျမှရေရှိလုပ်ငန်းတွေကိုစဉ်းစားလို့ရတာ နိုင်ငံရေးတည်ငြိမ်မှရေရှည်လုပ်ငန်းတွေကိုစဉ်းစားလို့ရတာနိုင်ငံရေးမတည်ငြိမ်ဘာမှစဉ်းစားလို့မရဘူးဒီ၂008ခြေကဥပဒေဟာဘယ်လိုမှပြင်လို့မရဘူးလွတ်တော်ထဲမှာ၂008ခြေကဥပဒေကိုဘယ်တော့မှပြင်လို့မရဘူးမုံဝင်တရုတ်တွေကိုလည်းမုံဝင်တရုတ်ဆိုတဲ့နာမည်ပြန်ပေးဖို့အရေးကြီးတယ် မုံဝင်းတရုတ်တွေကိုလေနော်မုံဝင်းတရုတ်ဆိုတဲ့နာမည်ပြန်ပေးဖို့အရေးကြီးတယ်မင်းတို့ဟာမုံဝင်းတမုံဝင်းတရုတ်ပဲမင်းတို့ဟာဗမာနိုင်ငံသားတွေပဲကျွန်တော်တို့အတိအမတ်ပြဖို့သိတ်အရေးကြီးတယ်သူတို့ကြောက်လို့မုံဝင်းဗမာလောက်တိုင်းကျွန်တော်တို့ကပြက်သနာရှာလိုက်ဟိုဖတ်ပြလိုက်ချစ်ပြလိုက်လုံနေလို့မရဘူးလူတယောက်ရဲ့ဟိုဘယ်လိုပြောမလဲဆိုတော့ အိုက်နဒီပြောတော့အခါကျတော့ဘမလူပြောရင်ဘလူပြောမလဲလူတယောက်ရဲ့အမှတ်အသားပေါ့လူမျိုးစုတစ်စုရဲ့အမှတ်အသားကိုကျွန်တော်တို့ကအာနာနဲ့ဖျောက်လို့လည်းမရဘူးနိုင်ငံရေးတွေဘာတွေရှုပ်ရက်ပြီးတော့လူလူမျိုးတစ်မျိုးရဲ့ဟိုအမှတ်အသားပေါ့လူတယောက်ရဲ့နာမည်ပေါ့ဒါ၄ကိုကျွန်တော်တို့ကမထိခိုက်မိအောင်နော်မထိခိုက်မိအောင် မစောအောင်မိအောင်လှုပ်ဖို့သိတ်အရေးကြီးတယ်။စိတ်ຊိုးအောင်လှုပ်လို့ရတယ်စိတ်နာအောင်မလှုပ်ဖို့အရေးကြီးတယ်။ဒီစကားသိတ်အရေးကြီးတယ်ကျွန်တော်တို့ဒီမှာပြောတာရှိတယ်။စိတ်ຊိုးအောင်လှုပ်လို့ရတယ်စိတ်နာအောင်လှုပ်လို့မရဘူးစိတ်ຊိုးအောင်လုပ်တဲ့ဆိုတာခမည်းမကြိုက်တဲ့ဟာကိုကျွန်တော်ကပြောလိုက်မယ်။ခမည်းစိတ်ချိုးသွားမယ် ကျွန်တော်ကမတောင်းပန်ဘူးဆိုလို့ရှိရင်ကျွန်တော်ကမတောင်းပန်ဘူးဆိုရင်ခမားကစိတ်ဆိုးတာတဲ့ကြော်သွားမှာစိတ်နာတဲ့အဆင်တန်းယောက်သွားမှာဒီကောင်ကငါ့ကိုတစ်ချိန်လုံးနှိမ့်နေပါလားဒီကောင်ကငါ့ကိုတစ်ချိန်လုံးစော်ကားနေပါလားဒီကောင်ကငါ့ကိုဘယ်လိုပြောမလဲအမြဲတမ်းပြဿနာရှာနေပါလားဆိုတော့စိတ်ကူးမျိုးမပေါ်ဘူးအေးကြီးတယ်ကျွန်တော်တို့အစ္စလာမ်ဘာသာဝင်ညားတဲ့မှာကြာတော့ စိတ်နာနေอิสลามาบาดาဝင်นี่ห่าบะมาအစိုးရအဆက်ဆက်ကိုစိတ်နာနေစိတ်နာနေတယ်ဆိုပေမဲ့သူတို့ကဗမာနိုင်ငံသားလीဗျာဖေဟိုထွက်ပြေးလို့ရမှာလဲဟိုอิสลามาบาดาဝင်นี่တဲကအင်္ဂလိပ်စာတတ်တဲ့လူတချို့เนาะငွေရေးချေးချမ်းတာတဲ့လူတယောက်ကတော့လူတချို့ကတော့ထွက်ပြေးလို့ရတာဗော อังกฤษบาห์แล้วทัวณีรุย่ะเรเยอรมันบาห์แล้วทัวณีรุย่ะเรถ้าหลูอ่ะเตี่ยวเนี่ยเตี่ยวไม่ตู่ปูลิตะโชฤริกาอิสลามบาดาวินผิดเดปัญญาฤแลตัดเดช้านดาเดโดยตอบะมาปี้โกฉิดเดอะคาจัดรอต่วยกัดหนีจ่าดาบอตูรุบะมาปี้โกฉิดณีเดกฤษะโกมะม้งมะม้งบาซีเนจโนပြောจินดามะม้งบาซีเน โกนัยงานาဖြစ်နေတာဟိုဘာဖြစ်လို့ပါကစ္စတန်နေဟိုမလို့ပြောမလဲအီရန်နေအီရတ်နေျောက်ပြီးတော့ဆွဲထည့်နေတာလေဥပမာကျွန်တော်အကိုကြီးကိုအောင်တိုင်းမြင့်ရှိတယ်ဗမာပြည်မှာမွေးတယ်ဗမာပြည်မှာကြီးတယ်ဗမာပြည်မှာအလုပ်လုပ်စားတယ်ဗမာပြည်တို့သူချစ်တယ်ဘာဖြစ်လို့သူ့မက်ပေါက်နေထဲမှာဟိုအင်္ဂလန်နေဟိုအင်ကာဂျိုးနေဂျာမနီနေအကုန်ျောက်ထည့်နေသေးလေအောင်တိုင်းမြင့်ဗမာနိုင်ငံသား อิสลามบาดาโกกวยติบะมาปี้โอชิตติปี้ทวาบีบ่บะเปิโลตู้โอไส่นน่ะอ๋อตูไม่อยากปูได้နိုင်ငံနေကို শ্যক แท่နေดีเล่ดาอิสลามบาดาวินีเย่นอกมาဆိုရင်ဒီဟိုဘယ်လိုပြောမလဲဆိုတော့နိုင်ငံနေ শ্যক แท่ထားတာကိုမသိတဲ့နိုင်ငံနေပါပါတိ่ဟိုလောက်วะก์ဆောက်ยูวะกระတော့บายเล่ลောက်วะก์อายาชีซောက်ยูวะไส่ပေါ်သလို့ শ্যক แท่ထားတာဒီတိုင်းပဲဗောကျွန်တော်အခုပြောနေတာက ကျွန်တော်တို့မုံဝင်းတယုတ်ကိုမုံဝင်းတယုတ်ပဲလောက်ပါတယုတ်ကိုတယုတ်ဖြစ်ပဲအသီးအမှပြူပါသူလူမျိုးเนาะသူမိဘဘိုးဘွားသူယင်ကျေးမှုတွေကိုကျွန်တော်တို့အသီးအမှပြူပါမုံဝင်းတယုတ်ကမုံဝင်းတယုတ်ပဲသို့တော်သူတို့ဟာဗမာနိုင်ငံသားတွေဗမာနိုင်ငံသားတွေတန်းတူသူတို့ကိုအခွင့်အရေးတွေပေးကြပါ ဗမာပြည်ထဲမှာရှိနေတဲ့ယိုယိုတသာလောက်ကင်စားပြီးဗမာပြည်ကိုချစ်နေတဲ့တရုတ်တွေကျွန်တော်တို့အသီးအမှတ်ပြူကြပါအဲ့ဒီတရုတ်တွေကလည်းနော်ကျွန်တော်တို့ဗမာပြည်ကိုချစ်ပါကျွန်တော်တို့ကူညီကြပါကျွန်တော်တို့ကိုခင်များတော့ဘာဖြစ်လို့ကူညီပါပြောလဲဆိုတော့တရုတ်အနှံ့ကိုတရုတ်ပဲရတယ်ဗျတရုတ်အနှံ့ကိုတရုတ်ပဲရတယ်ဗမာပြည်တွေကတရုတ်ကဗမာပြည်အနှံ့ရှိတယ် ဟောကွန်မြူနစ်ပြီးမာအီရလာတဲ့တယုတ်အနန်းကတယုတ်အနန်းသတ်သက်ပဲကျွန်တော်တို့ခိုးဝင်တယုတ်တွေကိုဖော်ထုတ်ဖို့အတွက်ကဗမာပြည်ကတယုတ်တွေရဲ့အခမ်းကဏ္ဍကအရေးအကြီးကြီးတယ်ခိုးဝင်တယုတ်တွေဗမာပြည်ကိုဖြက်စီးနေတဲ့တယုတ်တွေ ခေါဝေးတရုတ်တွေဗမာပြည်ကိုဖျက်ဆီးနေတဲ့တရုတ်တွေဥပမာတစ်ခုကိုပြောမယ်။ဟို UDB ပါတီကကြော်မြင့်ပေါ့။ဟို community တွေနဲ့ပေါင်းတာလို့ဟိုလူတွေနဲ့ပေါင်းတာ။ဒီတရုတ်တွေကိုဖော်ထုတ်ဖို့အတွတ်ဆိုရင်ကျွန်တော်တို့ဗမာနိုင်ငံကိုချစ်တဲ့တရုတ်တွေရဲ့အကူအညီအရန်လိုတယ်။ခေါဝေးနဲ့တရုတ်တွေကိုလည်းဥပရေเจ้าအရာနော်ပြည်နှံခံပြည်နှံခံပေးရမယ်။ ကလိန်ကကြည်လို့ကလိန်ကကြည်လို့တလို့စုံပါမယ်တရားဥပဒေကြောင်းအရပြတ်ပြတ်သားသားအေးအီယူဖို့လိုတယ်ခိုးဝင်တယုတ်တီကိုနှိတ်နှင်းဖို့အတွက်ကဗမာပြည်ကိုချစ်တဲ့တယုတ်တီရဲ့အင်အားအယမ်းလို့တယ်လုံခဲ့တဲ့ဆယ်နှစ်မှတယုတ်ဘုံเจ้าမှစရင်ဘလောက်ရှိသလဲအဖွဲဝင်ဘလောက်ရှိနေလဲအဲ့ဒီဘုံเจ้าကလူကြီးတွေကခိုးဝင်တယုတ်တီကို သမားလောက်ဝကတွေကိုပတ်စံပေးပြီးတော့လှုပ်ထားတယ်ဟိုခိုးဝင်တရုတ်တွေကိုသရီးထဲ့ထားလာအစကျွန်တော်တို့ကဘုံကြောင်းကလူသရီးနေရဲ့เนาะကြည့်ပြီးတော့ကျွန်တော်တို့ကတည်တည်ချာချာတိုက်ဖို့လို့ဒါเจ้าမလို့ဟိုခမားတို့ခွဲးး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 း ကရင်နေခရီးတွေဆိုတဲ့ကိစ္စဟာတိုင်းပြည်ကိုပို့ပြီးတော့ခမရတို့ခွဲကြမှုဟာပို့ပြီးတော့ဒုက္ခရောက်မဲ့ကိစ္စခမရတို့ကတရုတ်တွေကိုစိတ်နာအောင်လုပ်ရေတရုတ်တွေကသူတို့အင်အားကြီးအောင်အားကို့လို့ရတဲ့သူတွေနည်းသွားပေါင်းလိမ်တယ်အစ္စလာမ်ဘာသာဝင်တွေကိုခမရတို့စော်ကားပြီးဆိုရင်လည်း အစ္စလာမ်ဘာသာဝင်တွေကသူတို့ကိုကူညီနိုင်မဲ့လူတွေနဲ့သူတို म म ့သွားပေါင်းလိမ့်မယ်။ကိုနိုင်ငံကိုချစ်နေတဲ့လူတွေကိုမမုန်းပါစေနဲ့။ခင်ဗျားတို့ဗမာပြည်ကချစ်စရာတစက်မှကောင်းတဲ့နိုင်ငံမဟုတ်ဘူး။ခင်ဗျားတို့ဗမာနိုင်ငံသားတွေကအတင်းရိုက်ပြီးတော့ချစ်ခိုင်းနေလို့ဗမာပြည်ကိုချစ်ကြတာ။ဘယ်သူမှဗမာပြည်ဆိုတာ ဟိုလှရဲတို့ဘာလို့ရှောက်ပြောမနေနဲ့ခင်ဗျားတို့လှရဲဟာကျွန်တော်တို့ဥရောပနိုင်ငံတွေကိုမမှီဘူးဗမာပြည်ဗာရာတီဂူရု၃ခုပဲရှိတယ်ຫນွေ మో ສောက်သူများနိုင်ငံတွေမှာຫນွေອູ້ເອົາຫນໍ່ຫນွေອູ້ပေါ့ຫນွေອູ້ສາວອູ້ပေါ့ສາວອູ້ તો ຢາທີ4မျိုးရှိတယ်ຫຼາລະຈင်းนี่แหละမတူຫນွေອູ້ပေါ့ဆိုလို့ရှိໂລຊິຍິທິບິດເລတွေອາເສງຫນູຍောင်ຖ້ວນနေລະອ້ວຍຫນູເລດີເນຫນွေອູ້ຍောက်ລະພີຊໍທິບິດນີ້ຫະເສງຕົວລະ အယမ်းပေါ့အခုလို့စောင်းဦးပေါက်ယောက်လာပြီဆိုရင်တတတနိုင်ကလုံးကကာလာတွေနဲ့အကုန်လှနေတယ်စောင်းရောက်သွားပြီဆိုလို့ရှိရင်နှင်းလေးနဲ့ဖြူဖွေးနေတယ်ခပြားတို့ဗမာပြည်မှာပြောရင်ຫນွေမိုးစောင်းဒါပဲຫນွေရောက်ရင်မီးလောင်မယ်စောင်းရောက်ရင်ရေရှားမယ်မိုးရွာရင်မြုံတိုင်းကြမယ်ဒီသုံးခုလောက်နဲ့ဟိုဗမာပြည်ကိုချစ်နေလို့မရဘူးဗမာပြည်ကိုချစ်ချင်လို့ရှိရင် ဗမာပြည်ကိုအုတ်ထုတ်တဲ့သူတွေကနိုင်ငံသားတွေအပေါ်မှာဘလို့ဆက်ဆံကြလဲဗမာပြည်ကိုယောက်လာတဲ့သူတွေအပေါ်မှာဘလို့ဆက်ဆံကြလဲအဲ့ဒါ၄နဲ့တိုက်တာခင်ဗျားတို့ဟိုဗမာပြည်ကိုချစ်ချစ်ချစ်ဆိုပြီးရိုက်ပြီးချခိုင်းလို့ချစ်နေလို့ရတဲ့ကိစ္စမဟုတ်ဘူးရိုက်ချခိုင်းလို့ချစ်နေရင်လည်းကျွန်တော်ပြောမယ်အဲ့ဒီလူတွေအကုန်လုံးကတကယ်ချစ်တာမဟုတ်ဘူး ကျွန်တော်ကဟိုခမရတို့မစင်းစားသလိုပေါ့တစ်ခါတစ်ခါကြိုက်ရင်ကျွန်တော်ကတယုတ်တွေဘက်ကလည်းစင်းစားပီးကျွန်တော်အမှန်တိုင်းပြောတာပါကျွန်တော်ကမြျံ့မြတတ်တာပဲဖြစ်ချင်ဖြစ်စေချင်တယ်မြျံ့မြတတ်တာပဲဖြစ်စေချင်တယ်ဆိုတာတယုတ်နိုင်ငံသားတွေလာပါအလုပ်လုပ်ပါသူများနိုင်ငံမှာအလုပ်လုပ်တယ်လို့ပေါ့ work permit နဲ့လာပြီးအလုပ်လုပ်မလားဟိုအလုပ်သမား 哦ဘလို့ပြောမလဲအလုတ်သမားပြီဇာနဲ့အလုတ်လာလုံးမလားအမေရန်းနေထိုင်ခွင့်နဲ့အလုတ်လာလုံးမလားဘလို့နေတဲ့ဖြစ်ဖြစ်အလုတ်လာလုံးဥပဒေကြောင်းင်းရအတိုင်လုတ်ပြင်မယ်သို့တော်ဗမာပြည်မှာဘိုးဘေးပြီးပြီးအစင်အဆက်ကသူတို့မိဘတွေဘိုးဘွားတွေပြောတာဗောနော်တယုတ်တရားဗမာပြည်ကိုလာလို့ရှိရင်ရောင်းမတချောင်းအောင်မှာဗမာပြည်ရတစ်တော်အဲ့ရတစ်ပင်ကိုခုတ်ပြီးရောင်းမတချောင်းလုတ်လာရဲဗောသူတို့နိုင်ငံစင်းရိုင်းငတ်ပြတ်နေတဲ့အချိန်မှာဗမာပြည်ကိုရကြီးရမျက်နှူရ ลาပြီးတော့ပေါ့เนาะဗမာပြည်တဲ့ဟိုရေးကြီးရမျက်နှူရလုတ်ပြီးတော့ရောက်လာတဲ့တရုတ်တွေနှိပောင်းရာထောင်ချီပြီးတော့နေခဲ့တဲ့တရုတ်တွေနောက်ဆုံးကိုကိုပြောလို့ရှိရင်ခင်ဗျားတို့ဟိုဗမာတရုတ်ပြင်းပြင်းပေါ့ဟိုပါနရသိမ့်မင်းလက်ထက်တုန်းကပေါ့ဟိုဗမာမတွေဟိုတရုတ်ဘရင်ကိုသွားဆက်ရတာဟိုအဲ့ဒီရရလာတဲ့ကဗျားတွေပေါ့ဗျာတရုတ်ချလို့မွေးလာတရုတ်တရုတ်လုတ်လို့မွေးလာတဲ့ဒီတရုတ်ဗမာကဗျားတွေရအစ နာโรနိုင်ငံသားဆိုတော့အတွေးခော်မျိုးကျွန်တော်တို့ဗမာပြည်သူတွေရှိတဲ့။ဒါကျွန်တော်ကခင်ဗျားတို့အခုပြောတယ်ဆိုတာမုံဝင်းတယုတ်တွေဂျားထဲမှာလည်းငါတို့ကဘာဖြစ်လို့မုံဝင်းဗမာဆိုပြီးနာမည်ခံရမှာလဲဆိုတော့ စိတ်နဲ့လူငယ်တွေပေါ်လာပြီငါတို့ကဗမာနိုင်ငံသားပဲငါတို့ကမုံဝင်းတရုတ်ပဲဒရီယာတစ်ချိန်ချိန်ကြာလို့ရှိရင်ပြဿနာတွေဖြစ်လာတော့မယ်ဒရီယာတစ်ချိန်ချိန်ကြာရင်လူနည်းစုအခွင့်အရေးဆိုပြီးတော့ကျွန်တော်တို့ကလှုပ်ပေးရတော့မယ် ခင်ဗျားတို့ဗမာစစ်တပ်နဲ့ဗမာခေါင်းဆောင်နေနေကရတရာခြေသလိုလိုသိတယ်မလားအနိုင်ကျင့်သလိုလိုကိုဇော်ထုံးကြီးကျေးဇူးတင်တယ်လုံနေလို့မရတော့ဘူးခင်ဗျားတို့လူမျိုးတစ်မျိုးဘာသာတစ်ခုတော့ပြဿနာဖြစ်နေတဲ့ဟုတ်အပိုင်ဝိုင်းနေကြရဲမှာဖြည့်ရှင်းဖို့အတွက်ဆိုရင်ရိုးရိုးတသားနဲ့မြျံ့မြတ်တတာရိုးရိုးတသားမြျံ့မြတ်တတာ ပွန့်ပွန့်လင်းလင်းပြောနိုင်တဲ့သူတွေ၊လုပ်နိုင်တဲ့သူတွေလိုအပ်တယ်။လူတွေမှတ်မိကြသေးလားမသိဘူးကျွန်တော်ပြောတဲ့မန္တလေးမြို့ကြီးကိုဘယ်သူတွေကာကွယ်ထားသလဲ။ခင်ဗျားတို့မန္တလေးမြို့ကြီးကိုဘယ်သူတွေကာကွယ်ထားသလဲ။ ကမရိုးရန်ကုန်မြို့ကြီးကိုဘသူတွေကာကွယ်ထားတယ်။မန္တလေးမြို့ကြီးကိုကာကွယ်ထားတာဗမာနိုင်ငံကိုချစ်တဲ့တယုတ်တီကာကွယ်ထားတာ။မန္တလေးမြို့ကြီးကိုကာကွယ်ထားတာဗမာနိုင်ငံကိုချစ်တဲ့မွတ်စလင်တွေကာကွယ်ထားတာ။ရန်ကုန်မြို့ကြီးကိုဘသူတွေကာကွယ်ထားလဲ။ဗမာနိုင်ငံကိုချစ်တဲ့မွတ်စလင်တွေကာကွယ်ထားတာ။ ဗမာနိုင်ငံကိုချစ်တဲ့တရုတ်နိုင်ငံသားတွေကာကွယ်ထားတာခေါင်းငြင်းကြံမင်းပြောတာခမ ्या ကိုကျွန်တော်ပြောပြမယ်မန္တလေးမြို့อ่ะမြို့လေ गांव အချက်အချာကျတဲ့နေရာတွေမှာဘဲမွတ်စလင်မိသားစုတွေဘဲမွတ်စလင်အပိုင်ဝိုင်းနေကြမှာအိမ်ရောင်းပြီးတော့ထွက်ပြေးသွားတာမရှိဘူးဒီသူနေတဲ့နေရာလေးမှာသူဟာသူအစင်ပြေအောင်သူနေသွားတယ်သူနေနေတယ် သူမျိုးဆက်တွေတောက်လျှောက်လက်ဆင့်ကမ်းပြီးတော့သူတို့အုပ်တွေလောက်သွားကျွန်တော်ဗမာတွေအလောက်အက္ကိမလောက်တတ်ဘူးမန္တလေးမှာဆိုဟေးမျိုးလဲကောင်မှာရှိတဲ့အိမ်နေအများစုဟာဗမာတွေရောင်းပြီးတော့သိတယ်မလားဟိုဘယ်လိုပြောမလဲရက်ွက်တစ်တွေကိုဗမာတွေပြောင်းသွားကြရန်ကုန်မြို့ကြီးမှာလည်းဒီအတိုင်းပဲ ကြောက်တရားတို့ဗပဲရန်တို့မှာအစ္စလာမ်ဘာသာဝင်အဆက်ဆက်ကနေတဲ့အိမ်ကိုလေရောင်းရောင်းချပြီးတော့ရွှေ့ပြောင်းသွားတာမှရှိဘူး။ဒါပေမဲ့ဗမာတွေကြတော့ပဆန့်ရတဲ့ဆိုရင်ရွှေ့ပြောင်းသွားရ။ဘာလဲဆိုတော့ဗမာတွေဟာညံ့နေဗမာတွေဟာညံ့နေတိုင်းရင်းသားတွေဟာညံ့နေ ဗမာတွေဟညံ့တယ်တိုင်းရင်းသားတွေဟညံ့တယ်အစ္စလာမ်ဘာသာဝင်တွေကစုမိဆောင်းပီးရှိတယ်တယုတ်တွေဟစုမိဆောင်းပီးရှိတယ်တယုတ်တွေဟသူတို့လူမျိုးကိုသူတို့ကြည်တယ်တယုတ်ဘုံเจ้าတွေကလူတယောက်ကို၃ကလောက်အထိနော်ကြိုးစားဝင်ပေးတယ်ခင်ဗျားတို့ဗမာကြီးကိုကာကွယ်နေတာဗမာတွေမဟုတ်ဘူး ခမရိုးဗမာစစ်တပ်ကလည်းတိုင်းရင်းသားတွေကိုတတ်နေတာကျွန်တော်တို့ကနိုင်ငံတိုင်းငံကိုကာကွယ်ရဲဆိုတာဘာလို့ကြည်လဲဆိုတော့ဒီရကွက်မှာအရင်တုန်းကဗမာလူမျိုးစုအများစုနေတယ်ဒီရကွက်မှာအခုအချိန်မှာဗမာဘလောက်ចံသေးလဲဒီမှာအခုကြည်နေတဲ့အထက်မှာဥုံဦးနိုင်တို့ဘာလို့ဆိုမန္တလေးသားလို့ပြောတယ်ဥုံဦးနိုင်ရေမန္တလေးမြို့လေကောင်မှာဗမာဘလောက်ចံသေးလဲ မန္တလေးမြို့လေကောင်ကနေပြီးတော့ဗမာပြည်မှာတွေ့တဲ့အစ္စလာမ်ဘာသာဝင်တွေဟာဘလောက်ရွှ आ, ေ့ပြောင်းသွားကြသလဲမန္တလေးမြို့လေကောင်မှာဗမာနိုင်ငံသားတရုတ်တွေဟာသူတို့အိမ်သူတို့ရွာကိုစွန့်ခွာပြီးတော့ဘလောက်သွားကြသလဲဒါပေမဲ့အခုကဗမာမွတ်စလင်တွေတဲမှာလည်းမကောင်းတာရှိတယ်အဲ့ဒါပါလဲဆိုတော့ဟိုမွတ်စလင်အများစုကဗမာအရင်ဆန်းလာတယ် အဖေဗရော့တည်မလဲအမေဗရော့တည်မလဲစဉ်းစားနေတယ်အမွေရဖို့ဒါကဗမာမွတ်စလင်နေတဲမှာပေါ့နော်ဟုတ်ဘယ်လိုပြောမလဲအစ္စလာမ်ဗမာအစ္စလာမ်ဘာသာဝင်တွေနေတဲမှာဗမာတွေရှိရကူးဆက်လာတဲ့ဟာကအဲ့ဒါအစ္စလာမ်ဘာသာဝင်အများစုအခုမလှုပ်နေလဲဆိုတော့ဗမာတွေလိုပဲအိမ်ရောင်းပြီးတထေးဖြစ်မယ်အဲ့လိုပဲအစ္စလာမ်ဘာသာဝင်ယောက်ျားတွေတဲမှာမိန်းမတွေတဲမှာအဖေဗရော့တည်မလဲနော်အမေဗရော့တည်မလဲစဉ်းစားပြီးအမွေခွဲဖို့ကြံနေတယ်မကောင်းတဲ့စိတ်ဓာတ်ကတော့ ဗမာမို့အောသာဗမာအစ္စလမ်ဘာသာဝင်တွေထဲမှာတော်တော်ဝင်နေလीတရုတ်တွေကအဲ့လိုမျိုးမရှိသေးဘူးသူတို့ကြိုးစားကြတယ်သူတို့မိသားစုလုပ်ငန်းတွေကိုဆက်ပြီးတော့လုပ်ကြတယ်မအောင်မြင်အောင်မြင်အောင်လုပ်ကြတယ်တိုင်းပြည်ကိုကာကွယ်ရဲဆိုတာအဲ့ဒီလူကာကွယ်ရရဲကိုနေတဲ့အိမ်လေးကပျောက်မသွားဘူးနောက်ထပ်အိမ်တစ်လုံးထပ်ရှိ

မန္တလေးမြို့လေမှနေကြတဲ့ဗမာလူအခုကို့အိမ်ကို့ပြန်ဝယ်ဖို့ပတ်စံနေရှိကြပြီလားခင်ဗျားတို့တထေးလုံနေတယ်ဆိုတာကို့မိဘဘိုးဘွားအဆက်ဆက်ကထားခဲ့တဲ့အမွေအနှစ်ခြံနေယာရေမြေတွေရောင်းပြီးတော့ကတော့ပါရဲ့ဟိုကျူးကြွရက်ွက်မှာတထေးသွောက်လုံကြတာဗျာ အခုဗမာပြည်မှာတထည်လုံးနေတဲ့ဆိုတော့လူတွေတော်တော်များများကိုကျွန်တော်ကြည့်တယ်ခရိုနီတွေမိဘဘွားအမွေအနှစ်တွေရောင်းချပြီးတော့ငွေတွေဖြုံးနေတဲ့သူတွေရဲ့တလောက်ပဲရှိတာဘသူကမှဟာငါဖေးရတော့ကွာအင်ယာလမ်းမှာခြံအိမ်တလုံးဝယ်ထားတယ်ငါလက်ထက်မှာအင်ယာလမ်းမှာခြံသုံးလုံးဆက်ဝယ်မယ်ဆိုတော့ဗမာဟာမရှိသလောက်ပဲ အဲ့တော့ကျွန်တော်တို့เนခမ ्या တို့အဆိုးရလုံးနေတဲ့သူတွေเนကျွန်တော်เนကအမြဲတမ်းပြဿနာတက်နေမှာအဆိုးရလုံးနေတဲ့သူတွေเนငိမ့်ချအောင် ਨੇ ကအမြဲတမ်းပြဿနာတက်နေမှာဘာဖြစ်လို့လဲကျွန်တော်ကခမ ्या တို့ကိုအယဉ်ရှိစေချင်တာကို ဟုတ်ကြောင်ပြောင်းမှနေတဲ့သူကိုကျွန်တော်ကဝင်ဒာမီယာကိုပြောင်းစေချင်တာဝင်ဒာမီယာမှာရှိတဲ့လူကိုဝင်ဒာမီယာမှာအိမ်တလုံးဘန်ကောက်မှာအပန်းဖြေစခန်းတခုအမေရိကန်ဖလော်ရီဒါမှာခြံကြီးဝင်းကြီးနဲ့နေစေချင်တာဒါပေမဲ့ဗမာပြည်မှာဖြစ်နေတာကကိုမီးဘအမွေအနှစ်ကိုရောင်းတော့မှပတ်စံမြင်ရတဲ့အနေအထားဒါကျွန်တော်យီတယ်ဆိုတာမချစ်တင်ခဲနဲ့យီတာပါ ကျွန်တော်ကြီးတာဟာမချစ်တင်းငယ်နဲ့ကြီးတာပါနိုင်ငံရေးရမကောင်းဘူးနိုင်ငံရေးမကောင်းတဲ့အခါမှာကျွန်တော်တို့ရိုးရိုးသားသားလူတွေကပတ်စံတကြိုက်ရဖို့ပြက်တင်ာတက်နေတယ်ပါမေရောင်းစားတဲ့လူတွေကတပန်းလည်းပြက်တင်ာနော်တပန်းလည်းပြက်တင်ာမဟုတ်ဘူးတကတိလည်းပြက်တင်ာမဟုတ်ဘူးဒီကမှာကျွန်တော်တို့ ဗမာနိုင်ငံသားတွေဟာစင်ရတဲ့ဓာအုံမခံနိုင်ဘူး။နော်၊ပေးတဲ့ငွေရေးချေးတွေကိုဓာအုံမခံနိုင်မယ်နဲ့ဗမာအများစုကပြေးပါပြီ။ခင်ဗျားတို့ထင်းနေတာအစ္စလာမ်ဘာသာဝင်တွေကတရုတ်တွေကပတ်စံမမတ်ဖူးလို့ခင်ဗျားတို့ထင်းနေလား။ခင်ဗျားတို့တဲ့ဒီလူတွေဟာပတ်စံကိုပုံမှတ်တယ်။ပတ်စံအကြောင်းကိုပို့တီးတယ်။ပတ်စံအကြောင်းကို ခင်ဗျာကျွန်တော်ပြောပြမယ်နော်ဗမာလူမျိုးတွေထက်နိုင်ငံယျချားကလာပြီးတော့သူတို့ဘဝအစဉ်အဆက်ကိုယက်တီထားခဲ့တဲ့တရုတ်တွေအစ္စလာမ်ဘာသာဝင်တွေရပတ်စံကိုပို့သိတယ်ပတ်စံကိုပုံမှတ်တယ်ပတ်စံကိုပို့ပြီးတော့စုတယ်တို့တော့ပတ်စံပြီးတိုင်းဒီလူတွေရဟိုအနေအားပြောင်းမသွားဘူးစိတ်တက်လဲပြောင်းမသွားဘူးအိမ်လဲပြောင်းမသွားဘူး ဗမာလူမျိုးတွေရဲ့စိတ်ဓာတ်ကြာတော့တခါစားညံတဲ့အခုမန္တလေးမြို့ကြီးကဗမာတွေပဲဆက်ပြီးတော့နာမည်ဖြတ်တယ်မင်းယောင်ဆာသွားတာနော်မင်းအိမ်ကိုမင်းကြိုက်လို့ကြိုက်စေရလို့မင်းယောင်ဆာသွားတာမင်းယောင်ဆာသွားတာနော်ပြီးလဲပြီးတော့ဗမာတွေမာလုံးလဲမန္တလေးမြို့ကြီးတိုက်စုံချင်းတော့ဘာလို့တချင်းနေစဆုံပြီးတော့အမုန်းတရားတွေဖြန့် မန္တလ so ေ no. းမြို့ကြီးသေဆ so e ုံးပါပြီဆိုပြီးတော့အမုန်းတရားတွေဖြန့်လင်းလင်းလို့ပေါ့နော်အဲဒါအောင်ဆန်းစုကြည် NLD ကိုထောက်ခံတဲ့ကောင်တွေမန္တလေးမြို့ကြီးသေဆုံးသွားတာမဟုတ်ဘူးမန္တလေးမြို့ကြီးပိုးရှင်းလာအချောင်းသမားတွေဒိုးသွားတာငွေမျက်နှာကိုကြည့်တဲ့သူတွေဒိုးသွားတာကို့မိဘဘိုးဘွားတွေရဲ့မျက်နှာကိုမထောက်ဖဲနဲ့ပတ်စံရရင်ပြီးတော့ ဒီဘွားလေးမှာငါအဆင်ပြေရင်ပြီး哦ဒီဘွားလေးမှာငါချမ်းသာရင်ပြီး哦ဘာမှခမရတို့မျိုးချစ်စိတ်လည်းမရှိဘူးတိုင်းပြည်ချစ်စိတ်လည်းမရှိဘူးမိဘချစ်စိတ်လည်းမရှိဘူးမိဘဘိုးဘွားအမွေအနစ်ကိုထိမ့်သိမ်းရမှန်းလည်းမသိဘူးအဲ့ဒီလိုမျိုးတွေငိမ့်ညံ့အောင်ပြောရင်ငိမ့်ညံ့အောင်ဆဲကြအောင်ပဲ report တွေထုကြအောင်ပဲ တကယ်ကြမ်းကြာတော့ကျွန်တော်တို့ဗမာဘီကိုကာကွယ်နေတာဟာအစ္စလာမ်ဘာသာဝင်တွေတယုတ်တွေတိုင်းရင်းသားတွေလည်းမကာကွယ်ဘူးတိုင်းရင်းသားတွေလည်းပဆန့်ရတယ်ဆိုလို့ရှိရင်ဟေးဒီတယုတ်တွေကလာပြောတဲ့ဒီလေအေကတထောင်လောက်ပဲတန်တဲ့ဟာတသိန်းပဲဆိုရင်တိုင်းရင်းသားတွေလည်းရောင်းပြီးပြီးတာ ပြီးတော့မှအစ္စလာမ်ဘာသာဝင်မျိုးမွတ်စလင်ခေါ်ပြီးတော့နှိမ်မယ်တရုတ်ပြည်ကိုတရုတ်ခေါ်ပြီးတော့နှိမ်မယ်ငါတို့အသုံးမချဘူးဆိုတဲ့ဟာကိုဗမာတွေဘာကြောင့်မပြောရဲတာလဲကိုညံ့နာကိုဗမာတွေဘာကြောင့်ညံ့တယ်လို့ဝေမခံရဲတာလဲ မဆေဦးဆိုဖတ်ထားကြမ်းလို့ပဲအာဘွားတွေပြီးတော့အာဘွားအာဘွားပေါ့နရုညံ့နေဆိုတာကိုဘာဖြစ်လို့ဗမာတွေဝေမခံရဲတာလဲ။ဘာဖြစ်လို့ဗမာတွေဟာကိုဂျင်းစာတရားမထားတာလဲ။ကိုဂျင်းစာတရားမထားဘူးလို့ကျွန်တော်ပြောတဲ့ကိစ္စကမတော်ဗမာနိုင်ငံသားတွေထိုင်းမှာအလုပ်သွားလုပ်ရတယ်မလေးရှားမှာအလုပ်လုပ်ရတယ်စင်ကာပူမှာအလုပ်လုပ်ရတယ်နိုင်ငံတကာမှာအလုပ်လုပ်ရတယ် မဟုတ်ဘယ်နိုင်ငံသားတွေလဲသူများနိုင်ငံတွေမှာအလုလုနေတာပဲဥပဒေကြောင်ရအလုလုခွင့်ရှိတာပဲဥပဒေကြောင်ရရအေးအေးဆက်နေလို့ရတာပဲဘာဖြစ်လို့ငါတို့နိုင်ငံကြတော့ဒီလိုငါတို့နိုင်ငံမှာလာပြီးတော့အလုလုတဲ့သူတွေကိုငါတို့ကငါတို့နိုင်ငံသားတွေရတယ်လို့အခွင့်အရေးမပေးချင်တာလေ ခင်ဗျားအခုရခိုင်တွေကိုပြောမယ်ဒါရိုဟင်ဂျာကိစ္စအခုကျွန်တော်ပြောပြီတရုတ်ကနေရခိုရိုဟင်ဂျာကိုဘယ်ရောက်သွားလဲပေါ့ရခိုင်တွေကသူလဲ့သူရောင်းပြီးတော့ထွက်ပြေးသွားတာဘယ်ရိုဟင်ဂျာတယောက်တကောင်အားမရိုဟင်ဂျာဘိုင်းဆိုပြီးတော့လာသိမ်းတာမရှိဘူးကျွန်တော်ထပ်ပြောမယ်เนาะခင်ဗျားတို့ရခိုင်တိုင်းရင်းသားတွေရှိတယ်ကျွန်တော်အယမ်းချစ်တယ်အေးအေးကိုကျွန်တော်ထောက်ခံတယ် ခင်ဗျားတို့ရခိုင်တိုင်းရင်းသားတွေရဲ့လဲတွေယာတွေမြေတွေကိုရိုဟင်ဂျာပိုင်ဆိုပြီးတော့တစိုက်ကပ်ပြီးလာသိမ်းတာတာတခုမှမရှိဘူး။ဒီရိုဟင်ဂျာတွေကဟိုထမင်းကိုစားနဲ့စားမယ်၊ထမင်းကိုငရုတ်သီးနဲ့စားမယ်။အဲ့ဒီလိုစားပြီးတော့စူဆောင်းချွေတာပြီးပက်ဆက်လေးတွေကိုကြစ်ကြစ်ပအောင်เนาะစု။ခင်ဗျားတို့လဲတွေမှာအလုတ်တွေလုတ်ပက်ဆက်နေစုပြီးတော့ခင်ဗျားတို့ရခိုင်ပြည်ပိုင်နဲ့ လေရီမြေတွေကိုသူတို့ဝေကြာရတာအဲ့ဒီဟိုရိုဟင်ဂျာတွေပြဿနာစုနေတဲ့အချိန်မှာရခိုင်တွေဘာလုပ်နေလဲလူညင်ရင်ကျွဲပေါ့မယ်ဝေးတာလီဆိုပါလူလူညင်ရင်ကျွဲပေါ့မယ်အရက်တောက်မယ်စားမယ်တောက်မယ်နေရခိုင်နေနေခဲ့ကြာတာဒါပေမဲ့ရခိုင်တွေငါတို့ညံ့တယ်ဆိုတဲ့ကိစ္စကိုသူတို့တခါမှမစင်စားဘူး ရောဟင်ဂျာရီရမြေတွေပိုင်လိုက်တာမူစလီနီရမြေတွေပိုင်လိုက်တာဒါယခိုင်တိုင်းရင်သားတွေသေးသေးချာချာစဉ်းစားဖို့လိုတယ်သူများချွေးနှဲစာနဲ့ရှားပွေထားတဲ့မြေတွေယာတွေကိုယခိုင်တိုင်းရင်သားတွေအနိုင်မကြည့်မှုအရေးကြီးတယ်လူရက်ပြီးတော့မຢູ່ဖို့အရေးကြီးတယ်ခပြားတို့ယခိုင်တိုင်းရင်သားတွေနာမည်ပြည့်ရတာအဲ့ဒီအေးဂျင့်တို့အေးမောင်တို့ van thon no dilo kaun rue ga lu taphat ta ko anai jin ma ngarou yakai phit de soe atoe kho twen lo aku di tham ma chi ni de yakai tai yin tha de chi de ta li swa ba paw no aku che ro ama che ro aku che ro ama che ro aku che ro ama che ro ye niya de de ta de ma rohingya pai soe pi lo လာသိမ့်ထားတဲ့မျိုးတခုရှိရင်ကျွန်တော်ပြောပါအဲ့ဒီရူရင်ကြတွေလေပိုင်နေဆိုရင်လေသူတို့ဟာဘလို့ပြောမလဲလက်အသမာတက်ပြီးတော့မှလေပိုင်တာပါခမရိုးတွေမသွွားတဲ့တောတွေတောင်တွေကိုသူတို့လက်တွေနဲ့ခုတ်ထွင်းရှင်းလင်းပြီးတော့မြေဖော်ထားကြတဲ့လူတွေပါရူရင်ကြတွေလေပိုင်နေတဲ့အခါကျတော့ရခိုင်တွေကလက်ညှိုးထိုးတယ် သစ္ဓတ္တကောင်နေခမားတို့ငပလီဒေတာကြီးမှာရှိသမယသိနေခါကြတော့ရခိုင်နေမပြောရေဟူဒါဟာရခိုင်တွေရဲ့အမှန်တရားလားအဲ့တော့အဲ့ဒီတော့ကျွန်တော်ကလူိုလ်လူလိုပဲသဘောထားတယ် မင်းအမေဒီနေ့တရုတ်ပြည်ကလာတယ်တရားဥပဒေအတိုင်းလားနော်တရားဥပဒေအတိုင်းလားနေထိုင်ခွင့်ပြည့်လို့ရှိရင်မင်းနိုင်ငံသားရမယ်တရားဥပဒေထဲမှာနေငါတို့ဗမာပြည်နဲ့ချစ်ချစ်ခင်ခင်နေမင်းတို့လုံနိုင်တယ်မင်းတို့ကျွမ်းကျင်တဲ့အတတ်ပညာတွေနဲ့တိုင်းပြည်ကိုတည်ဆောက်ကျွန်တော်တို့ကအဲ့ဒီလိုမျိုးသွားကျင်တယ်ဒါပေမဲ့နော်ဟိုမိုက်ကဲအဲ့ဒီရန်လာဘာကောင်းလဲ အဲ odel, else, ့ဒီလူမျိုးပေါ့တရုတ်လူလိုပါလို့လို့နဲ့ဒီမှာမပိရီတော့တို့တွို့စရာစားတို့အဝိမျက်တဖုံတပ်ဆိုအဲ့ဒီလူတရုတ်မျိုးတော့ကျွန်တော်မလူကျင်ဘူးဒါအမှန်တိုင်းကျတော့ပြောတာ၆တရုတ်လူခေါောက်တရုတ်နဲ့အဲ့ဒီရန်လာအမေရိကန်ကဘာလုပ်လဲတော့မသိဘူးဗမာပြည်မှာတော့ကတော့ပါရဲ့ဟုတ်ဆရာဝင်ဖြစ်ကောင်းဖြစ်နိုင်အမေရိကန်မှာဒီကောင်ဘာလဲဆိုတာကျွန်တော်မသိဘူးအဲ့ဒီလူမျိုးပေါ့ကိုဗစ်နဲ့ရင်ပြီးတော့ကျွန်တော်တို့လူမျိုးတွေကိုခြောက်ချသွားတဲ့တရုတ်မျိုးတော့ကျွန်တော်မလူကျင်ဘူး ဒါအဲ့ဒီရံမိသားစုတွေဆိုလို့ရှိရင်ဒါဒါကျွန်တော်အမှန်တိုင်းပြောတာသူတို့မိသားစုတွေကိုတော့တွွားပြီတော့မထီကြနဲ့အဲ့ဒီရံအဲ့ဒီရံပဲเนาะဒီတောင်ကြီးတို့ဘာလို့အဲ့ရှမ်းပြည်ဘက်မှနေတဲ့ဒီအဲ့ဒီရံမိသားစုတွေကိုတော့တွွားမထီနဲ့သူတို့ကရိုးရိုးသားသားတယုတ်တယ်ဗမာနိုင်ငံသားတယုတ်တယ်အဲ့ဒီရံဆိုတဲ့កောင် ਉਹ တော့ကျွန်တော်တို့ကပြက်ပြက်သားသားအေးအေးယူ ਆ ဖို့ရှိတယ်ဒါတစ်ချိန်ချိန်ပေါ့เนาะဘာဖြစ်လို့လဲဆိုတော့ဒီកောင်လုတ်တဲ့အတောဗမာပြည်မှာကိုဗစ်နဲ့လူတွေဘလောက်သေသွားပြီလဲ ดาမျိုး ahari ရတော့ညင်းညောင်ကဟိုကတော့ပါရအာမနာဘူးကိုနိုင်ငံအတွက်ဟိုကိုလူမျိုးတွေအတွက်ဟိုကိုလူမျိုးဆိုတာကိုနိုင်ငံသားတွေအတွက်เนาะဗမာပြည်ထဲမှာနေတဲ့လူတွေအတွက်တော့ညင်းညောင်ကဖြက်ဖြတ်သွားသတ်ရတိပတ်တော်မှာကျွန်တော်တက်ရောက် graph ရှောက်မပြောဘူးလူဆိုတာတာဝန်ယူမှုရှိတယ်တာဝန်ခံမှုရှိတယ်ဟေးငါငပိရစားခိုင်းနာเนาะဟိုဘယ်လိုပြောမလဲနင်းတို့တွေပေါ့ဟို အော်အစကကောစားနိုင်အောင်ပြောတယ်တို့ပါတို့ပြင်ပြောရင်တမျိုးပေါ့ဒါအဲ့ဒီရမ်းလိုကောင်မျိုးတွေကိုကျွန်တော်တို့ပြည်သူလူထုကအသိဉာဏ်နဲ့တည်တည်ချာချာဖော်ထုတ်ဖို့လဲအရေးကြီးတယ်အဲ့မှာအခုဗမာပြည်မှာရှိသေးတဲ့ဂျွံလွင်ဆိုတဲ့ကောင်မျိုးတွေပေါ့ဗမာတွေเนาะ၆သလုံးလို့ခောက်သလုံးလို့ねရန်ဒီဆေပါဆေးကိုသူ့အမေကတော့ပါရဲ့သူ့အမေသေပေါအောင်ရန်ဒီဆေပါဆေးပြဖြစ်တယ်ဆိုပြောတဲ့ကောင်မျိုးတွေရှိတယ်ဂျွံလွင်ဆိုတဲ့ကောင်မျိုးတွေပေါ့တထပေါ့ဒါကျွန်တော်မှာက ကျွန်တော်အကုန်မှတ်ထားတယ်ဘယ်ကောင်ကဗာပြောတယ်ဘယ်ကောင်ကဗာပြောတယ်ဘယ်ကောင်ကဗာပြောတယ်ဒါကြောင့်မလို့ကျွန်တော်အမြဲတမ်းပြောတယ်ကျွန်တော်ဟာနိုင်ငံရေးတဲ့လူတွေရဲ့အရေးကိုပို့ပြီးတော့လေ့လာတယ်ဆက်စုတယ်ဘာမလို့လဲဆိုတော့နိုင်ငံရေးဆိုတာလူတွေလှုပ်တာအဓိကကလူတွေဟာအရေးကြီးဆုံးပဲဒီဟုတ်မွတ်စလင်တွေထဲမှာဆိုရင်လည်းစည်းတယ်မလားဟုတ်ဘယ်လိုပြောမလဲဆိုတော့ကလိန်ကြီးချစ်ကောင်ကြီးရှိတယ် ကိုယ်ကြတော့အခွင့်အရေးတွေအများကြီးယူပြီးတော့ဗမာပြည်ကလူတွေကြတော့အနေဒီကိုမဲထည့်ကြတဲ့កောင်မျိုးတွေပေါ့။ ᱱᱟ ကျွန်တော်ထပ်ပြောအောင်မဲမု슬ီတွေတဲမှာလည်းကလိန်ကကြည့်ရှိတယ်။ကိုរីကတော့နိုင်ငံတကာမှာအခွင့်အရေးပေါင်းစုံကိုယူပြီးတော့ဗမာပြည်ထဲမှာကြတော့အနေဒီကိုမဲထည့်ဆိုပြီးတော့ကလိန်ကကြည့်ထုတ်နေတဲ့កောင်တွေလည်းအများကြီးရှိတယ်။ဒါကျွန်တော်သိပြီတော့ကျွန်တော်မပြောချင်သေးဘူး။တချိန်ချိန်ရရင်တော့ကျွန်တော်တို့ကပြောလို့ရရင်တော့ ပြောလို့ရတဲ့အခြေချင်ကြရင်ကျွန်တော်တို့ကပြောမှာမင်းငါ့ကိုအ포လာမပြောနဲ့မင်းတို့ဘွားမျိုးပဲငါလဲနေရတာပဲငါလဲနိုင်ငံတကာမှာငါအခွင့်အရေးတွေငါရတာပဲဗမာပြည်မှာလဲငါမိသားစုတွေရှိတယ်ငါဆွေမျိုးတွေရှိတာပဲငါဘသူမှအာမနာဘူးဗမာပြည်အတွက်ပဲငါပြောမယ်မင်းတို့ဖားတယ်လို့မင်းမွှေလို့လို့ကြတော့ပါရဲ့အော်ပြည့်တစားလဲစော်ကားတာမဟုတ်ဘူးမင်းတို့ယောက်ျားဖားတယ်မလို့နဲ့မင်းတို့ပါဇတ်တီးရဖိနေပါဇတ်နဲ့မမှားနဲ့ကျွန်တော်ပြောမှာဒီကောင်တွေကပြောလိုက်မယ်ငါတို့ကအခြေအနေကြည့်နေရတာပါ ငါတို့ကအမှန်တိုင်းပြောလို့မရဘူးငါတို့ကဗာဖြစ်တဲ့ဆိုတဲ့တရောင်းသားရိခမညဒီမုစလင်တွေပါအခုဆိုပိုးပို့ဖို့ပြီးတော့များလာတယ်အချောင်သမားတွေမင်းတို့ဗမာမုစလင်တွေဟာတရုတ်တွေလိုနေလို့မရဘူးလားနိုင်ငံရခြားမှရှိနေတဲ့တရုတ်တွေနိုင်ငံရခြားမှရှိနေတဲ့တရုတ်တွေဟာအနေရီမဲပေးပါတော့ကြက်ခန့်ရေးကိုမဲပေးပါတော့ဘယ်တရုတ်တကောင်ဓမီရပြောတာကြားလဲဟမ်အခုဗမာမုစလင်တွေကိုပြောမိ ဗမာမွတ်စလင်တွေကိုပြောပြီဗမာနိုင်ငံသားအစ်စ်တရုတ်တွေအမေရိကန်မှာလည်းအများကြီးကနေဒါမှာလည်းအများကြီးဩစတေးလျာမှာလည်းအများကြီးဘယ်တရုတ်တကောင်းတမိယအန်နဒီယိုမဲပေးပါဂျက်ခန်ရေးကိုမဲပေးပါမဲသွာပေးပါဆိုပြီးပြောနေတယ်မိတို့မွတ်စလင်တွေမှာရှိတဲ့လူလိန်ကြီးကလိန်ကြစ်ကောင်းတွေလူညာတွေကြတော့အန်နဒီယိုမဲပေးနော်မွတ်စလင်ပါတယ်နော် ငါမေးလင်ပါတယ်နော်ငါငါသမီးနဲ့ပေးစားမယ့်កောင်ပါတယ်နော်មែពੇខိုင်းនីមិញတို့ធានနေတာបမာពីមកមូស្លីនតិမျိုးပဲជីနေទេធាននេះមូស្លីននេះវិញអណិង្ខាននីអាចទេធាននេះបမာពីមកតយုတ်တယ်ឡেអណិង្ខានអាចទេបမာពីថាបௌត្រ바တာမဟုတ်တဲ့កောင်នេះបမာពីមកសិតတဲ့ណេမបောင်းណេកောင်បានតា냐អកូនអណិង្ខាននីអាច မင်းတရုတ်တောင်က Facebook ပေါ်တတ်ပြီးတော့ဟေးငါတို့တရုတ်တွေအနေဒီကိုမဲပေးပါဟေးငါတို့တရုတ်တွေကြန့်ခိုင်ရေးကိုမဲပေးပါအွန်နေလေမင်းတို့ဒီမု슬င်တွေက claim ကြစ်កောင်းနေပဲအော်နေတာဟေးပပဲသားမနော်မု슬င်လေးပါတယ်ငါသမီးနဲ့ பே စားမှာမင်းတို့မဲပေးကြငါမိန်းမပါကြိုက်နေတယ်မဟုတ်ကောက်ကရှောက်လော်နေတာ ခင်ဗျားတို့ထင်းနေတာပါလေမုစလင်တွေကြာမှအနေခားရတဲ့ထင်းနေလို့လားတရုတ်တွေလည်းမတ်ပုံတွေလှုပ်ဖို့ပတ်စံပေးနေရတယ်။ဘယ်ရောက်ကုန်ပြီလဲဒါမရှိတဲ့မုစလင်နေငါအမျိုးတွေပဲရှိတော့တယ်။ဂျန်နဲ့ကောင်ပြေးပြီ။ကျွန်တော်အမျိုးတွေပဲရှိတော့တယ်။ဂျန်နဲ့မုစလင်နေပြေးကုန်ပြီ။အိုးပြေးကုန်ပြီ။ခင်ဗျားတို့ထင်းနေတာမုစလင်တွေကြာတော့မှမတ်ပုံတွေလှုပ်ဖို့ပတ်စံပေးရတယ်ထင်းနေလား။ မုဆလ <laughs> ီနေကြတော့မှကြောင်းတက်လို့မရဘူးထင်းနေလားတရုတ်တွေလည်း एफसी ဆိုပြီးတော့เนาะရှားဝင်လုံးလို့မရတဲ့တရုတ်တွေလည်းအများကြီးရှိတယ်။မပုတ်တင်လှုပ်ဖို့လင်း50သိန်းပေးနေရတဲ့တရုတ်တွေလည်းအများကြီးရှိတယ်။ဟမ်ပေတရုတ်တကောင်ကအင်္ဂလန်မှာရှိနေတယ်နောက်ဆုံးပုံကုတ်ပြောမယ်အဲ့ဒီယန်းဆိုတဲ့တရုတ်တောင်မှအဲ့ဒီယန်းဆိုတဲ့တရုတ်တောင်မှအမေစုပဲអော်သွားတယ်မပြည့်ရတော့ခိုင်းတာအနေရီယိုမဲပေးကြဆိုပြီးမအောင်ဘူး အဲ့ဒီယန်းဆိုတဲ့ကောင်တောင်မှနိုင်ငံရင်းမှာဝင်မဆွတ်ဘူးအဲ့ဒီယန်းဆိုတဲ့တော့ဗမာလူထုကိုဖတ်တဲ့ကောင်တောင်မှအနေရီကိုမဲပေအမေစုဆိုပြီးတော့မအော်တော့ဘူးမင်းတို့ဒီဗမာမုစလီနေကြရင်ဖြစ်လာပြီဟဲ့စီတူမောင်လေးချောလိုက်တာဟုတ်ပါမိမလေးယောက်ယူကွေးရှိတယ်ငါမိမတွေဗာပေးစားမဲဆိုပြီးမဲပေခိုင်းတဲ့ကောင်အရှိတီ အဲ့တော့မဖြစ်လေငိမ့်ချောင်းအောင်မရိုင်းနေဖြစ်လာအောင်အဲ့ဒါငိမ့်ချောင်းအောင်မရိုင်းနေဖြစ်လာအောင်ဟောမကိုတန်းစင်ကြီးရေးဒါကြိုပြောတာကိုတန်းစင်တို့ကြားလာဘယ်တရုတ်တစ်ကောင်တမိယဟေ့ငါတို့တရုတ်တွေအနေဒီယိုမဲပေးကြမယ်ဟေ့ငါတို့တရုတ်တွေကြက်ခတ်ရေးကိုမဲပေးကြမယ်ပြောတဲ့ကောင်တကောင်တပီးကိုအကုန်တို့တွေး ဘုွေးလေးလေးပြောရင်အိတ်တရုတ်တရားမဲတော်ကလာမပေးရဘူးမယုံမရှိနဲ့တရုတ်တေလိုနေကြတရုတ်ဆိုတဲ့ကောင်တွေမဲတော်လာပေးမှာမဟုတ်ဘူးသဘောပေါက်လားဒါကြောင့်မလို့ကို့မုဆလင်မျိုးပြောရတယ်ဒီရက်မှာကိုကလည်းဖြစ်ချင်တော့အော်တိတ်ချစ်နေအတိတ်ချစ်မိနေပြီမကိုမာလေးရဲ့ဖြစ်နေတယ်ဒီရက်မှာတိတ်ချစ်မိနေပြီဆိုနီမာလေးရဲ့ဖြစ်နေတဲ့အခါဟိုအပဲကွဲခံပြီးပြောရတယ်လို့ဖြစ်တယ် မင်းတို့ပြောလိုက်အာငါတို့မွတ်စလင်ကနိုင်ငံရေးမှာဆရာကြီးမင်းတို့ဗာဆရာကြီးလေမွတ်စလင်ဆိုပြီးတော့မွတ်စလင်တကူတည်းကြီးမနေနဲ့ဗမာပြည်မှာဗမာတွေဟာတရုတ်ကိုလဲနှိုက်နှိမ့်တာပဲဗမာပြည်မှာဗမာတွေဟာတရုတ်ကိုလဲနှိမ့်တာပဲတရုတ်တွေရင်ပတ်ထဲမှာပန်းပွင့်နေတာမဟုတ်ဘူး ဒါဘာပေါ့လားတရုတ်လူမျိုးတွေရဲ့ယင်ပတ်ထဲမှာနှီးစည်းပန်းတွေပြွင့်နေတာမဟုတ်ဘူးလီလီပန်းတွေပြွင့်နေတာမဟုတ်ဘူးတရုတ်တွေထဲမှာလည်းခံစားချက်ရှိတယ်။ထပ်ပြောဦးမယ်နော်တရုတ်တွေရဲ့ယင်ပတ်ထဲမှာလည်းလီလီပန်းတွေနော်အတန်းလိုက်ပေါက်နေတာမဟုတ်ဘူးတရုတ်တွေရဲ့ယင်ပတ်ထဲမှာလည်းလီလီပန်းတွေဒီရမလားအတန်းလိုက်ပြွင့်နေတာမဟုတ်ဘူးတရုတ်တွေမှာလည်းခံစားချက်ရှိတယ် ဖဲ့တရုံမဲသွားမပေးဘူးစိတ်ချမန္တလေးမှာနေတဲ့တရုတ်လည်းမဲသွားမပေးဘူးရန်ကုန်မှာနေတဲ့တရုတ်လည်းမဲသွားမပေးဘူးမင်းတို့မု슬ီမနေကြမှာဟိုအစီဘူးခါရဲပြော啊တရုတ်လည်းခံရတာပဲမု슬ီမလည်းခံရတာပဲ ဘယ်တယောက်တကောင်တမိယမဲပေးမဲတို့မဲမပေးဦးတို့ပြောနေလေငါတို့မုဆလီတွေကြွมาအစီဘူးကခားနေတာဟမ်မုဆလီနိုင်ငံရေးခေါင်းဆောင်တွေကြွมาအစီဘူးကခားနေတာဟမ် ကျတော့ပြစားမှာဘယ်တရုတ်တကောင်တမီးရရွေးကောက်ပွဲကိစ္စတော့မဲပေးဖို့အဲ့ဒီကောင်တွေစိတ်မဝင်စားတာမဟုတ်ဘူးတရုတ်တွေကခမားနိုင်ငံရေးကိုခမားတို့ထက်စေစားလို့စိတ်ဝင်စားတဲ့တရုတ်တွေကနိုင်ငံရေးကိုခမားတို့ထက်စေစားလို့စိတ်ဝင်စားတဲ့နိုင်ငံရေးမကောင်းရင်စီးပွားရေးကောင်းကောင်းလုပ်လို့မရဘူးဆိုတာတရုတ်တွေအကုန်သိတယ် ခင်ဗျားတို့ထိနေတာပါလေဟိုနိုင်ကရုတခုတည်းပဲတင်မောင်သားလို့កောင်းមេមូសីបွားឯង तमाम លុធីနေล่ะតយុសីបွားឯង तमाम នេះមូសលីនេះថាពូញ៉ាដែរមហုပ်ဘူးဆိုរဲកောက်លាပြောមិញတို့ធីနေដែរပါတင်မောင်သားនោះកတော့បាយហូបပါလေနိုင်កရုកောင်းលីនោះអីលុលីឡောက်ပဲបမာពីមកសីបွားឯងលោកដែរលុធីနေล่ะតយុតិអាခំញ៉ោនោះដែរពូពីសីបွားឯងលោកដែរ တဲ့ယုတ်ခရိုနီဆိုပြီးတော့ခမားတို့အသံအောင်မကြောင်းနေဘောင်းဝိတ်လို့កောင်မျိုးတယောက်កលွဲပြီတို့ရစီး بوا ရဲ့အထွက်ဆိုပြီးတော့배တယုတ်တកောင်တမိရအနေဒီယိုမဲပေじゃဟိတန်းထေဟောမဲပေじゃဟိပြောလေ배ယောက်កុំနေပါမှာဒီမှာရှိတဲ့มอสလီတွေ배ယောက်កុំ ကျွန်တော်ကိုချစ်တဲ့မု슬င်녀ကိုပြောတာမဟုတ်ဘူးကျွန်တော်ကိုချစ်တဲ့မု슬င်녀ကိုပြောတာမဟုတ်ဘူးမဲပေခိုင်းနေတဲ့မု슬င်녀ကိုပြောတာတယုတ်တီတောင်မှမဲမပေဘဲနဲ့နေတာမု슬င်녀ကဘယ်ညအရောသွားပေးမှာဘာအောင်သွားပေးမှာ ဗမာပြည်မှာစကားပြောရင်တယုံနဲ့မုဆလင်နှစ်ခုကိုတခါတည်းတွဲပြောရတယ်ကိုဇင်မင်းဦးလို့ရှိတယ်ဂျେဇူးအမျိုးကြီးတင်တဲ့ကိုဇင်မင်းဦး။တော့ဗမာပြည်မှာစကားပြောရင်ကတော့ပါရဲ့ဟိုဗမာတွေအခေါ်အဝေါ်ပြောတာတယုတ်ကလားခင်ဗျားတို့အကုတ်တန်းတူပဲကျွန်တော်က ကျွန်တော်ကလားလို့ကျွန်တော်တောင်းတအောင်ခေါ်ခဲ့တယ်ဒီနေ့ကဒေါသထွက်လွန်အားကြီးလို့ပြောတာဒါပေမဲ့ကျွန်တော်အေးအေးဆေးဆေးပြောတယ်ဗမာပြည်မှာဗမာပြည်အကုန်လုံးကတရုတ်ကလားဆိုအကုန်တန်းတူညီတူဆတ်ဆတ်တာတရုတ်လည်းနေခံရတယ်မွတ်ဆလင်လည်းနေခံရတယ်တရုတ်တွေမဲသွာမပေးတဲ့ဟာမွတ်ဆလင်ကဘယ်နေရာလာຢားနေလဲဟဲ့တော့ຢားတဲ့မွတ်ဆလင်นี่ တော်တော်ရားနေတဲ့မွတ်စလင်တွေဗာအဲ့မှာစစ်တပ်ကိုသွားလိုက်ဒါဆိုတိုင်းရင်းသားတွေတက်တာသွားတာပေါ့ဗာလဲဆိုတော့ဟိုရိုဟင်ဂျာတွေလည်းပြောတာတယ်လေဗမာစစ်တပ်ကမရင်းခြင်းနဲ့ရှမ်းတွေကလည်းထုတ်တာတယ်မရင်းခြင်းဝင်လိုက်စင်ဗမာစစ်တပ်ကရတာတယ်တော်တော်ရားနေတဲ့မွတ်စလင်တွေစစ်တပ်ရှီသွားလိုက်ပါလားတန်းစီသွားပါလားမင်းတို့ပြောတဲ့ဒိုင်းမွန့်ွှေကြီးဘယ်ရောက်သွားပြီလဲမင်းတို့ပြောတဲ့กระဝိတ်หมองหมองဘယ်ရောက်သွားပြီလဲမင်းတို့ပြောတဲ့အခုကိုအောင်တင်ဘယ်ရောက်သွားပြီလဲ มึงน่ะပြောแต่จ่อวินเบ้หยกทวาบิเลมึงน่ะပြောแต่กูจ่อซัวเบ้หยกทวาบิเลดีหลูรี่กะตะยုတ်อาจองจารอบะปิดลมเปียวเลมึงน่ะมุสลิมนี่มาค้านเนียละอะมุสลิมนี่ต่อรอย้ายสิ้นตัดแท้หูตัวมับัตะเน่บ่าวตะยုတ်ดิแม่ไม่ไปกูแลไปเสียไม่รู้บุ တရုတ်တွေမဲမစွရင်ကိုယ်လဲဆွဲเสียရမလို့ဦးအောင်ကြီးသတိရတယ်ဒါမှအူးစင်းနေလဲရှိနေဗေရောက်ကုန်ပြီလဲဘာမှဗေရောက်နေတဲ့မု슬င်တွေဗေရောက်ကုန်ပြီလဲခပြားတော့မု슬င်ကောင်းဆောင်နေရရိုဟင်ဂျာတွေနေမဲ့ထင်ပတ်ဆဲတယ် အနေ S <S <ess> ာက <ess> ်ကဝင်တဲ့ခိုးဝင်တဲ့ကောင်တွေဘင်္ဂလီတွေဆိုပြီးခမရတို့မွတ်စလင်ကောင်းဆောင်တွေပြောတယ်။တရုတ်တွေတခွန်ပြောလား။တရုတ်တွေတခွန်ပြောလား။ဘယ်တရုတ်တကောင်တပီးရဘင်္ဂလီခေါ်တဲ့တရုတ်ကိုခမရတို့တွေ့လေ။တရုတ်တွေက"သူတို့အပိုင်းဝိုင်းကိုသူတို့သေသေးချာချာထိမ့်သိမ့်ထားတယ်"။"သူတို့ဟိုဘယ်လိုပြောမလဲ" ဘုံเจ้าနေရသူတို့လူမျိုးတွေကိုသူတို့เตยๆช้าๆแท้งๆท่าเรခเญ้าโรมุสซอลินียะဇย้ายปแยกနေเด่เจนอกะมุสซอลินอไตวายကိုอะริบုံเจ้าနေหลูผิดเสียจินน่ะโกอไตวายကိုโกแท้งโบหลูเร่เบเตยုတ်ตะกองกะถั่วพี่รอนายกรัฐกามาบะมาสิดတ်หมั่นเน่โซบีถั่วเบียวเร่กองฉิ่เล่ တော်ပါပြီပြားတလောက်ပါပဲအဲ့တော့အော်မောင်ချစ်တဲ့မောင်ချစ်တဲ့မကူမာလေးပေါမောင်ချစ်တဲ့ကမမလေးပေါအဲ့လိုခေါ်ပြီးကိုကကားမလို့ဖြစ်နေမသိချင်အောင်ဆောင်းပြီးတော့အဲ့တော့ဒီဘိတ်လောက်မယ်ဆိုပြီးခေါ်တဲ့အခါကျတော့လေမလာပြန်ဘူးဒီဘိတ်လောက်မယ်ဆိုပြီးခေါ်တဲ့အခါကျတော့လေမလာပြန်ဘူး ကိုယ်ဇော်ထုံးရေကျွန်တော်မေးပြရစီလသာမှာတရုတ်တွေများတာမဟုတ်ဘူးလာဘယ်တရုတ်တကောင်တပီရထွက်လာပြီးတော့ကတော့ဘာလဲနောက်ဆုံးအဲ့ဒီလသာမှာရှိတဲ့တရုတ်တွေအိမ်မှာအနေရီအဆန်ထောင်းတဲ့အလံတွေ့ဘူးလား မမယောက်ျားတွေအကြောင်းကျွန်တော်မသိတော့ဘူးမောင်မောင်အေးတယုတ်တွေဘာတွေကျွန်တော်လာပြီးတော့ပြောမနေနဲ့ဒီကောင်တွေကသူတို့อ่ะသူတို့လုပ်နေတဲ့ကိစ္စကိုကျွန်တော်ပြောနေတာမဟုတ်ဘူးတကယ်တယုတ်ဘုံเจ้าကလူကြီးတစ်ယောက်နှစ်ယောက်ကိုပြောတာခင်ဗျားတို့ဗမာမွတ်စလင်တွေရဲတဲမှာဘလီဆရာတွေကပြောနေတာမတူဘူးဟိုလာပြီးတော့ပြောတဲ့ရွှေတန်းလင်းကျော်ဝင်းတို့မောင်မောင်အေးတို့ကျွန်တော်ပြောတာကခင်ဗျားတို့မွတ်စလင်တွေရဲတဲမှာ muslim ခေါင်းဆောင်နာမည်ခံထားတဲ့လူတွေကဖြတ်ပြောတာเนาะတရုတ်แท้มาบုံจ้องอ่ะလူကြီးอ่ะဖြတ်ပြောတာတရားမှမရှိဘူးတရုတ်တွေแม้ไม่เป็นอู muslim တွေอ่ะบ่าวแม้ทอดไปมาလေเจรန်းไต่ဖို့គេစ่า우မစင်ซาเน่ အမွတ်စလင်တွေတန်းမှာလဲကျေးရန်တိုက်တဲ့လူတွေကအများကြီးရှိတယ်။အကြည့်စမ်းသူတို့ကဒါလောက်တယ်ငါတို့ကဒါမလုပ်ဘူး။သူများကိစ္စအောင်မစဉ်းစားနဲ့။ငါတို့ကောင်းအောင်ဘယ်လိုနေမလဲ။အဲ့ဒါကအရေးကြီးတာ။လိဒါဘူကငါတို့မှာမပုံနေလို့ရေးပြဿနာပေးရတာမဟုတ်ဘူး။ဗမာနိုင်ငံသားတရုတ်ဥစ္စစ်တွေလဲဟိုမပုံနေပေးဖို့ပြဿနာပေးနေရတယ်။မပုံနေလောက်ပို့ပြဿနာပေးနေရတယ်။အဲ့လိုမျိုးပြောနေတယ်။ အဲ့တော့ဗမာမွတ်စလင်တွေဘာလို့မဲသွားပြေးဥမှာလဲဗမာမွတ်စလင်တွေဘာလို့မဲသွားပြေးဥမှာလဲဘာလို့မဲသွားပြေးဥမှာလဲခင်ဗျားတို့ကဗမာပြည်ကိုကာကွယ်နေတဲ့သူတွေခင်ဗျားတို့အိမ်မာနေတာ ਨੇ ခင်ဗျားတို့ဗမာဗမာမွတ်စလင်ဥစားပေါ့နော်အစ္စလာမ်ဘာသာဝင်တွေဟခင်ဗျားတို့ဗမာပြည်ကိုချစ်ပြီးသားဘာမှထပ်ပြီးတော့မဲပေးပြီးတော့ငါတို့ချစ်ကြောင်းပြနေစရာအကြောင်းမရှိဘူး ຂະໝ ્યા ເດີ້ໂກ່ອີ່ໂກ່ຢາໃນດີຫນແນຂະໝ ્યા ເດີ້ວ່າປະມາປີໂກກາກ ્વ ແຖພີດາປະມາປີໂກຊິພີດາໂກຕ້ານຊິນເລເດໂກຕ້ານຊິນອະກູໂກອີ່ມາໂກຫນີດາແທ້ໂກຫນີໄລດາແນອັນນາປະມາປີໂກຂະໝ ્યા ເດີ້ກາກ ્વ ພີດາປະມາປີໂກຂະໝ ્યા ເດີ້ຊິແດອຈົ່ງໄລດຍໍໄດ້ບໍ່ເຂຂະໝ ્યા ເດີ້ຢင်ບັດແທ້ມາຊິແດຊິແດສຸພີຫນໂລງຄົ່ງນາດຽວເລຜິດນິເດດົກໆ โกไอ้มาโกณีดาเนี่ยだเจ้าไม่รู้จนบอกอ่ะจนรู้บะมาอิสลามภาษาဝင်နေป้ออิสลามภาษาဝင်နေบะมาโหเพล่ไลงาโรห่าบะมาเวบะมาอิสลามเนาะ တယုတ်တွေကဘယ်ပါတီโหมမဲပေးမယ်ဆိုပြီးပြောထားတာရှိတယ်။အနေဒီโหมမဲပေးမယ်ပြောထားလား။ကြက်ငှက်ရုပ်မဲပေးမယ်။တယုတ်တွေဘယ်ပါတီမှမဲမပေး။မဲမပေးလို့ရှိရင်ခင်ဗျားတို့တစ်သလုံးမိမမရတော့ဘူးလို့ဘယ်သူကပြောနိုင်လဲ။မဲမပေးနဲ့မိမရမှာပဲ။ကို့အစွမ်းအစားရှိဖို့တော့လိုတာပေါ့။မဲမပေးနဲ့လင်ရမှာပဲ။ကို့အစွမ်းအစားရှိဖို့တော့လိုတာပေါ့။အခုကလူတွေကိုခြောက်နေတယ်။နင်တို့မဲသွောမပေးရင်ဒီဘဝလင်မရတော့ဘူးပေါ့။နင်တို့မဲသွောမပေးရင်ဒီဘဝမရမရတော့ဘူးပေါ့။အဲ့လိုမျိုးမရှိဘူး။ အဲ့တော့ကိုဖာတာကိုစဉ်းစားကြပါကိုဖာတာကိုစဉ်းစားကြပါငါတို့အစ္စလာမ်ဘာသာဝင်လူကြီးတွေမှန်ရဲ့လားနော်တယုတ်တွေမှာကြာရင်လူကြီးတွေမရှိတော့ဘူးလားဘုံချောင်းလူကြီးတွေမရှိတော့ဘူးလားအစ္စလာမ်ဘာသာကြာတော့မှပဲလူကြီးရှိလားသူများလူကြီးတွေဗဇပ်ပိတ်နေရင်ကိုယ့်လူကြီးတွေကိုလည်းဗဇပ်ပိတ်ခိုင်းတာနော်ဒါလူငယ်တွေကိုပြောတာ တယုတ်လူကြီးတွေဗဇက်ပိတ်နေရင်ခမားတို့အစ္စလာမ်ဘာသာဝင်လူကြီးတွေလည်းဗဇက်ပိတ်ခိုင်းတာတယုတ်တွေမဲသွားမပေးရင်ငါတို့လည်းမဲသွားပေးရမလို့ဘူးဆိုတော့အတွေးခေါ်မျိုးနဲ့သဘောထား အဲတော့အလုံးကျဲစုတင်ပါရကျွန်တော်လည်းသွားเสียရလာเสียရရှိသေးတယ်ကိုတူရိနဲ့ချိန်ထားတာအဆင်ပြေလားမပြေလားကျွန်တော်မသိတော့ပါအလုံးပဲကျွန်တော်ပြောမဆုံးမရှိရင်အလုံးပဲခွင်လွတ်ကြပါခင်ဗျားတို့ကျွန်တော်တို့ထပ်ပြီးတော့တွေးကြပါဦးမယ်